ခေတ်ဆိုတာတော့လေမအားတို့ငငယ်တုန်းကလည်းမအားတို့ရှိမှာတူးထရက်တွေပေါ့နော်ဟိုခေတ်ကလူကြီးတွေတူးထရက်နဲ့ဖြတ်တန်းခဲ့ရခေတ်တွေရီးတွေနဲ့သွင်းရတယ်တပြိုင်နဲ့သွင်းရတယ်ဒါမျိုးတွေပေါ့နော်နောက်ကြတော့မအားတို့ခေတ်မှာဟိုဒီဒီစနစ်တမ်မျိုးပြောင်းလာတယ်ဒီဘက်ကိုပေါ့နော်ဆိုတော့အခုကြတော့ရှင်လိုင်းကကြိုက်တဲ့လောက်လိုချင်တဲ့လောက်ရတဲ့လိုင်းတွေပေါ့အချိန်တွေကိုဖြန့်ကျက်ချင
mulu gida chang pyo che ma gida o de ke chit bi so yin no ko ko yin me ba ko de ke chit bi so yin no de ke nit nit ga ga chit pe ba no ho lwe ga be de bou da tin lai lu ya de so pi lo kan win ma san ma ne a lu myo le kan san da lu bo a myin daw le nga lut lai me si wa yi tabo myo win lai tu le shi de a lu myo le de do a ma tu lo a phit ma pyo un no lu dai ma tu bo wa ne tu shi ya o da be phit si chin na o pyo da no a ra le do ဒီစကားလေးတွေပါပါစေနော်အဲ့ဒါလို့တာခါပါဖြစ်စေချင်တာကိုပြောတာပါဆရာလောက်တာလည်းမဟုတ်ဘူးတကယ်ချစ်ပေးပါနော်ဟိုအခွင့်အလမ်းတွေပေါ်တယ်လွယ်လွယ်ကူကူလုပ်လို့ရတယ်လုပ်တဲ့အခါမှာအက်တစ်တွေကိုနားလည်ပေးပါနောက်တစ်ခုကဂီတာကိုတကယ်ချစ်မှမချစ်လို့ချစ်ပေးပါချစ်ပြီးတော့မှတကယ်ကိုကိုကဒါကိုလုပ်တော့မယ်ဆိုရင်ယုံကြည်ကြည်ဆုံးဖြတ်ချက်နဲ့ဝင်လာပြီးမှလုပ်ပါဘို့လိုမျိုးပေါ့သွ
อัมเปียลูชิมาดาลกายะตบาวะเวหอดมะล่ะสรแต่ว่าเวมาไม่ถูกผู้มารุกูไรเลยนี้สิกูกูเนี่ยเปลี่ยนได้อ่ะเวดาหาลกายะตบาวะเวสรเปลี่ยนเวเนี่ยจ้ะรอดาตะโลผิดเดคัรเรนท์มาฮอตช็อตผิดเดสรแต่คาจ้ะอะมาจิเดพับลิกเนี่ยสายนะวะเนาะไอ้โหลမျိုးนี่หาจ้ะรออะตันสรမျိုးส่งจ้าอ่ะมั้ยดาอะมันเตียะเวเลยสรตะคู่บาเวตริปี้จินน่ะเปลี่ยนได้ดูเลยยอจี้ได้ดูเลยยออารมณ์โอ้กูอไตตาเนี่ยกูอีโมชั่นโหทิ้งနိုင်หมดกูเอาซะนิดหน่าเลยเนาะใจมั้ยตะเว้ยปิ่นน่ะตะเว้ยลามาเว้ยดิโลเว้ยဖြစ်နေมาလေဆိုတိုင်တဲ့သူတွေလည်းอีโมชั่นโหทิ้งနိုင်ပြီးတော့ဟိုမှန်ကန်ဆုံးလမ်းကိုရွေးချယ်နိုင်ပြီးတော့ကိုယ့်ရဲ့ quality ကို qualify ဖြစ်အောင်မြင့်တင်နိုင်တဲ့သူတွေဖြစ်ပါစေလို့မဆုတောင်းတယ်เนาะအဲ့ဒါဆိုရင်ဒီပြိုင်ပွဲပြီးသွားလဲရေရှည်มา तू तू ရှောက်ရမယ်လမ်းအရှိကြီးတဲ့မှာqualify ဖြစ်တဲ့သူပါကြံခဲ့ပါလေเนาะเนาะကန်ဆိုတာလည်းတခုပါတယ်လို့ဒါပေမဲ့ qualify ဖြစ်ဖို့ကအရေးကြီးဆုံးเนาะ quality ကောင်းဖို့ကအရေးကြီး quality ပြီးမှကန်ဆိုတာအကြောင်းကပါလာလိမ့်မယ်ကန်ဆိုတာတကယ်တော့လည်းအလုပ်ပါပဲကို quality ကိုမြင့်နေရလဲကန်ပါပဲလောလောဆယ်ကန်ပေါ့လေဆိုတော့အဲ့လိုမျိုးပဲကြည့်တဲ့သူတွေကရောဒီတစ်ပွဲပြီးရင်နောက်တစ်ပွဲကြရင်သူတို့မကြည့်တော့ဘူးလားမဟုတ်ဘူးလေကြည့်အောင်ပါပဲလေအဲ့တော့အပင်မသိပ်မခံနဲ့လေနော် emotion သိပ်ရော emotion လေးတွေကိုထိန်းပေါ့နော်အဲ့လိုမျိုးလေးတွေနဲ့ကိုကိုဆိုရင်သိပ်စိတ်မပင်ပန်းတော့ဘူးလို့အမထင်တယ်လေနော်ပျော်ပျော်ပါးပါးလေးကြည်နိုင်အောင်လို့ဒီနေရာကလေပြောတာပါဆိုတော့ပြိုင်ပွဲတွေဟာရှိတာကောင်းပါတယ်လူငယ်တွေအတွက်ခွင့်လန်းနေဖြစ်တယ်အဲ့တော့အဲ့ဒါလေးတွေအတွက်လည်းအမကဘာမှတက်တက်ဟိုမှတ်ချက်ချစရာမရှိပါဘူးကိုတခါတခါတော့လေလောကကြီးမှာကိုရေသွေးကြည့်ရတာပေါ့ညီမလေးမအဆောက်ရောပါတကယ်တော့ပြောရင်ဟိုရှီဆိုတဲ့ page လေးအမမှာရှိတယ်အဲ့တော့ organic page လေးဖြစ်တယ်ဆိုတော့အမအဲ့ဒီမှာရှိတဲ့ပရိသတ်တသိန်း2000ကျော်ရှိပါတယ်အဲ့ဒီ organic page လေးမှာပဲလာရှိပေးနေတဲ့ပရိသတ်တွေကိုအမယေရှုတင်ကြောင်းပထမဆုံးပြောချင်ပါတယ်နော်အဲ့တော့အဲ့ဒီမှာအမကိုပရိသတ်ကလည်းအများကြီးမဟုတ်ဘူးဒီမှာရှိတဲ့သူတွေနဲ့လည်းအမနွေနွေတွေနေလေးရှိပါတယ်အဲ့တော့အဲ့ဒီခါကျတော့ချစ်လို့ပေါ့နော်စပြီးတော့ရေးလိုက်တာပါကိုကိုလည်းစရင်းနဲ့ရေးတာပါနော်တကယ်တော့ပြောရင်ခုနစတာပါကိုရေးသေးတာတော့မဟုတ်ပါဘူးအဲ့တော့ဟိုပရိသတ်ကိုစကျင်တဲ့ပုံစံလေးနဲ့အမငငယ်တည်းကရှာကြွေးခဲ့တာတကယ်တော့ပြောလဲ3နှစ်ခွဲပေါ့အဲ့ဒီတော့အသက်3နှစ်ခွဲ3နှစ်ခွဲမှာအဲမေရိုလည်းအတိအကျမမှတ်မိတော့သူတို့မလည်းအတိအကျမမှတ်မိတော့ဒါပေမဲ့မမတို့ရခဲ့တာ3000လား3000လားမသိဘူးအဲ့ခစ်ကတော်တော်များတဲ့ဝင်ငွေပေါ့နော်ရုပ်ရှင်တကားလုံးမှာပါရတဲ့ကလေးတယောက်ဆောင်ဆိုတော့လေအဲ့လိုမျိုးလေးရခဲ့တယ်အဲ့လေမမအိမ်မှာဆိုရင်လည်းတခုခုပေါ့မမေရိုနဲ့ဟိုကျွတ်ကျွတ်ပြောမိတဲ့အခါကြလို့ရှင်မမေရောတမီးငငယ်တည်းကရှာကြွေးခဲ့တာလည်းအနိုင်ယူတဲ့စကားပေါ့နော်အဲ့ဒါလေးကိုအပျော်ရေးလိုက်တာပါပျော်ရေးလိုက်တာပါဒါလေးကိုညီမလေးမှတ်မိနေတဲ့အတွက်လည်းကျေးဇူးတင်တယ်နော်တကယ်တမ်းပြောလို့ရှိရင်လေဟိုအမတကယ်တမ်းပြောတယောက်ဆောင်လည်းမဖြစ်ချင်ဘူးအစိုးရကလည်းဖြစ်ဖို့အမမှမပါဘူးဒါဒီဟာတွေပြောရရန်ရှည်သွားလိမ့်မယ်တကယ်တကယ်တမ်းပြောရဘာဖြစ်ချင်ခဲ့တာ
architecture ဖြစ်ချင်တာ architect ဖြစ်ချင်တာ architect ဖြစ်ချင်တာပေါ့ so architect ဖြစ်မလာဘူးလေဘဝအကြောင်းဘဝထူးဆန်းတယ်ဟိုဖြစ်ချင်တာတွေကမဖြစ်တာများတယ်လေအဲ့ဒါမဲ့အဲ့လိုပြောလို့ရည်မှန်းချက်တွေပန်းနိုင်မထားအောင်မဟုတ်ဘူးเนาะတွားအောင်ပါပဲရှောက်အောင်ပါပဲဒါမဲ့ဘဝအစ်အချိုးတွေကပုံစံတစ်မျိုးပေါ့ဒါမဲ့မငငယ်တည်းက music ကကြတော့အရန်ဝါသနာပါတာလေဟိုဒါမဲ့ဖြစ်ချင်တာကဟိုအတိုင်းဝိုင်းလည်းမရှိဘူးဘာလည်းမရှိဘူးဆိုတော့ဒီဟာကိုယ့်ရင်ထဲမှာငုံနေတဲ့ဟိုဝါသနာတစ်ခုဖြစ်မှာပေါ့เนาะဆိုတော့မအားရင်တော့တခြင်းနေဆိုတော့ဓမ္မတို့ခေတ်ကတော့ karaoke လည်းမရှိဘူးဆိုကြရေချိုးကန်းထဲမှာလှိအော်ယုံပဲပေါ့ပြီးလို့ရှင်ကျောင်းမှာတော့ဟိုကျောင်းဟိုမုတ်စားကျောင်းဆင်းချိန်တွေမှာဆိုငယ်ချင်းတွေနဲ့အားဟိုလိုမျိုးစုပြီးတော့လိုင်ကောင်းတဲ့လို့ဘာလို့ပြီးမှာသွားဆိုနေကြတာအထိုင်ပြီးတော့တခြင်းနေလေအဲ့ပေါ်တရားချင်းနေဆိုပြီးတော့ feel ကြတာပေါ့ကွာသိရမလားအဲ့လိုမျိုးပဲဆိုတော့အဲ့လိုမျိုးပဲနေခဲ့ရတာအဲ့တော့ဟိုဒီမျော်လဲမမျော်မှန်းရဲပါဘူးမမတို့ကလေတာမန်မိသားစုလေးကနေလာတာဖြစ်တဲ့အတွက်လေဆိုတော့အဲ့လိုမျိုးနဲ့နေနေဒါပေမဲ့လေခုနပြောသလိုဘဝကြီးကစမ်းကြေတယ်ကိုဖြစ်ချင်တာကဒါပေမဲ့မဖြစ်လာဘူးเนาะအင်ဂျင်နီယာတယောက်မဖြစ်ခဲ့ဘူးမဖြစ်ခဲ့ဘဲနဲ့ခုနပြောတဲ့ဘဝအချိုးကွေးတစ်ခုမှဒါလေးကဟိုအခွင့်အရေးလေးတစ်ခုရလာရနေပြီအမအပျော်ရမ်းဆိုတော့လေးလှုပ်ဖြစ်သွားရနေပြီတော့ပျော်ရမ်းဆိုတော့နေနဲ့1993ကနေပြီးတော့96ထိလှုပ်ခဲ့တယ်96မှာမှအမအခွေသွင်းဖို့ခွင်လန်ဖြစ်လာပြီးတော့ကန္နာကြီးခွေပထမဆုံးခွေဖြစ်တယ်98မှာအဲ့ခွေထွက်တယ်အဲ့ဒီခွေလေးနဲ့အမအောင်မြင်သွားတယ်ဆိုတော့အရန်ကိုအလှပြောင်းရင်းတစ်ခုကအံ့ဩစရာလည်းကောင်းသလိုဝမ်းသာစရာလည်းကောင်းတယ်အခုတော့လေဒီဟာကပဲနည်းနည်းလေးပေါ့ဟိုအခုချိန်ထိဝေကြွေးတစ်ခုလိုရှိနေရတော့ဘာမှမသိတဲ့ဟိုခစ်ပြက်တဲမှာနည်းနည်းခစ်ပြက်တဲမှာဆက်ပြီးတော့လှော်ခတ်နေရတဲ့သဘောဖြစ်နေရပေါ့ပရိသတ်တွေအတွက်ကတော့အများကြီးပြောကြမှာမလို့ပါဘူးတကယ်ပရိသတ်တွေထဲမှာလည်းအားလုံးကဟိုကိုရီမန်းချက်နဲ့ကိုသွားနေတဲ့သူတွေပဲလေအဲ့တော့ရီမန်းချက်တွေအကုန်လုံးဟိုချက်ဟိုပေါ့နော်သေချာဆုတ်ကန်ပြီးတော့သွားပါအဲရီမန်းချက်တွေလည်းအကောင့်ထဲပေါ်ပါစေအောင်မြင်ကြပါစေနော်နောက်တစ်ခုကတော့ပြောချင်တာကခေကြီးကတအားရှုပ်ထွေးတယ်မနေ့မျက်စိနှလုံးဖွင့်တာနဲ့ဟိုပျော်စရာနဲ့စိတ်ညစ်စရာစိတ်ညစ်စရာပုံများတဲ့ခစ်ဖြစ်နေတာပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်တနေ့တာဖြတ်သန်းမှုမှာပျော်ရွှင်မှုပဲလာပါစေစိတ်ဆင်းရဲစရာပဲလာပါစေအဲ့လာသည်များကိုရင်ဆိုင်ကြော်လွမ်းနိုင်သူတွေဖြစ်ပါစေဒီနေ့ဒီနေ့နောက်ဆုံးဆုံးသက်ချုပ်မှာကိုဟာပျော်ရွှင်ရတဲ့သူဖြစ်ပါစေနေ့တောင်ပျော်ရွှင်စွာအိပ်စက်နိုင်ပါစေ